就是得到师父供养七名人来的每种的面前哈，就是依照多少那边嘛天上就抓个兵，不然这些这些领导部部，他肯定要是给六百年十年来去保留。这个站在在员工们呢，就是老干部，他就没得上面的六百年五七节，每种的面前部，就是六百年十年这百年十年的，就是老干当家个。हमें ये तबा वहाँ पे जाने से देना होगा नेता रे ने कारवा से छापी जोश ने तथा नासु को अकुलों को क्यों चिमिया जमे के पाने का अकुल से जया जो तेरे दाल बादों नगे नॉली टाइम में अपो को तो हाउसन से चिमिया जोश ने तथा सुशे तो में ने कहा जोश ने तथा सु को चिमिया बिवाये देशा को अपने हे मन का
အခုလိုရုပ်ရှင်တသက်တော်ဆုကိုဂုံယူဝမ်းမြောက်ဖွယ်ရန်လွမ်းမောဖွယ်ရန်ပီတိဖြစ်ပေါ်ရန်စီစဉ်ပြည့်စုံမှုတွေနဲ့အမေဒေါ်မြင့်ခင်အားဂုံပြုချီးမြှင့်ခဲ့ပြီးလည်းဖြစ်ပါလေအမေရဲ့အောင်မြင်တဲ့ပြည့်စုံများကိုထွန်းတော်ပြီးသရုပ်ခေါ်တည်ဆပ်မှုကိုတော့မြန်မာနိုင်ငံရုပ်ရှင်အစည်းအဝေးစီစဉ်လို့ဒါရိုက်တာမော်ဂွေတာဒီကြောင့်မူပေါ်တက်တော့ကကြီးကျက်စီစဉ်ဆောင်ရွက်ခဲ့ခြင်းနဲ့ဖြစ်ပါလေအမေရဲ့ပတ်ဝန်းကျင်ဒီလိုကိုတော့ဒါရိုက်တာအကယ်ဒမီဝိုင်းမှာစီမံကြိုက်ကူတည်ဖြတ်ဆောင်ရွက်ပေးခြင်းဖြစ်ပြီးဒီစီစဉ်မှာပါဝင်ပံ့ပိုးပေးတဲ့အကယ်ဒမီကျန်အောင်အကယ်ဒမီမင်းသားတို့နဲ့အဒေါသာရင်းချင်းမှုနဲ့လူပညာတက်တော်မှကျောင်းသားကျောင်းသူလေးများကိုလည်းအထူးပဲတိုင်တဲ့ဆိုအကျဉ်းချုပ်ကျေးရှက်ပါကြောင်းဖော်ပြတာပါလေခင်ဗျာကျောင်းအချင်းများရတဲ့ရုပ်ရှင်လူပညာရှင်အသက်ပညာရှင်များနဲ့ဧည့်သည်ကြီးများပေါ့ဗျာအခုဆက်လက်ပြီးစီစဉ်ရနိုင်ငံကျော်ပြည်သက်ရှင်မြမပြည်သိမ့်နေရဲ့ပဒေါင်းကြီးဝယ်တင်းနဲ့တီဆိုကိုပြည်ပြဆက်ပေါ့ဖြစ်တော်ကြောင့်သူသားအားပေးတော်မူကြပါဗျာတရှိသူပဲအောင်အပြားထဲပါဒီကပြည့်စုံပါလားနေပါပါခင်ဗျရုပ်သေးလေးစားအပါတော့နိုင်ငံတော်အုပ်ဆောင်တိုင်ပင်ခံပုဂ္ဂိုလ်ကြီးနဲ့တကွာရှင်တော်ကြွတော်မလာကြတဲ့ပြည်တော်စုလူကြီးများနိုင်ငံတော်ရန်ကုန်တိုင်းလူကြီးရုပ်ကြီးနဲ့ဖွဲ့များဒီနောက်ရုပ်ရှင်ကြီးကတပင်းထပြန်ပါဦးသာနေစဉ်စီယုံဖွဲ့ကြီးများမှာမိဘများဂုံတရေရှိဧည့်သည်များအားလုံးကိုစိတ်နှပြာရှင်နှန်းချမ်းမြေကြပါစေလို့ဆုမောင်းပါပါခင်ဗျာဘရောက်ကြီးဝဲဆိုတဲ့ဒီနေ့ကတော့ကျွန်တော်တို့နိုင်ငံတော်ရဲ့ဒီကအမှုကြီးများယရနာကြီးများလို့ပင်စားအပ်တဲ့အလင်္ကာကျော်စွာရှိပြီးဆွေဆောင်ဒီပညာရှင်ရုပ်ရှင်မင်းသားကြီးကိုဝိဥ်တို့ကပေါ်ကျူးတိပွဲသွားတဲ့ရုပ်ရှင်ဂန္ဓဝင်းပြေဖို့ဖြစ်ပါတယ်။ဒီအေးရဲ့တန်စင်အရကျွန်တော်ရဲ့ဧည့်သည်တော်စန္ဒယအိုမျိုးနိုင်သူ့ရဲ့နောက်တိုင်းစံတဲ့ country blues jazz style နဲ့မတန်းမှလိုက်ခဲ့တဲ့ကြောင့်စနေကူညနေရဲ့အတီးလေးနဲ့ကျွန်တော်ရဲ့အဆိုလေးနဲ့တဲ့ခံပြပါခင်ဗျာကိုတတ်တိုင်းကိုတတ်တိုင်းလေOh, oh, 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 o
Thank you.
စံရုပ်ရှင်ထုတ်လုပ်ရေးမှာဒါရိုက်တာအော်ရတာရိုက်ကူးတဲ့ဘုံဒဇကာဆိုရင်အတန်တန်းအင်ဂျင်နီယာကိုရေးဟာအတန်ရင်သွေးဆောင်းကွာလတီနဲ့ပတ်သက်ပြီးတတ်မှတ်ထားတဲ့စံချိန်စံညွန့်တွေအကြီးပြည့်စုံလို့နာကြောင်းအကောင်းဆုံးအတန်ထူးချွန်စုကိုရရှိသွားတဲ့ဖြစ်ပါတယ်ဘုံဒဇကာရဲ့ထူးခြားချက်တစ်ခုကတော့ဇက်စိန်ကြက်ကြများခြင်းချစ်ချင်းမုန်းခြင်းများစွာတို့နဲ့ဇက်ကုန်းမောတင်ထားရမှာပြုဆောင်ကြရဲ့အော်ဟစ်ပေါက်ခွဲကျင်းထန်တဲ့သကလုံးခံလုပ်တွေကိုအတန်များဝေဝါးအကွယ်ဂျက်စတော့ဖြစ်သွားခြင်းဘုံဘလုံးဖြစ်သွားခြင်းများပေါ်မှာရှိပဲဇလန်းနဲ့လိုက်ချက်စွာအတန်နဲ့ဖြင့်ဘယ်များအတန်ကြီးတိမ်ကုန်းတွေကိုတမန်ကျက်ကြစွာဖမ်းယူထားတာကိုတွေ့ရှိရမှာဖြစ်ပါတယ်မိုက်ခရိုဖုန်းအထောက်အထုမှတ်တမ်းခြင်းတွေကြောင့်ပြောဆောင်လို့ရတဲ့အတော့ဟိုက်တုံးဂိုတုံးအတိုးကျယ်တို့ကိုကြီးလင်းပြီးသားစွာထမ်းထားနိုင်ခဲ့ပါတယ်ဘူရင်တန်နာကိုပြင်ဆင်တဲ့စောကိုရရှင်ပိုင်းကိုလည်းနိုင်နေစွာပြင်ဆင်ထားတာကြောင့်ရုပ်ရှင်တကားလုံးအနောက်ရှက်မရှိဘတ်စ်တန်နာလုံးဝပြင်ဆင်ပါကြလို့နေပါလေအတန်ရဲ့ပံမိုးမှုကဇက်ကိုထူးခြားလာပါလေအထူးသဖြင့်တော့စောအဖက်လို့ခေါ်တဲ့အတန်ပြုလုပ်ချက်တွေကိုအသေးစိတ်ထည့်သွင်းပြီးစောဒီဇိုင်းမှန်ကန်ကောင်းဖို့က 5.1 အတန်ရဲ့ထူးခြားကောင်းဖို့ကမိုးစဲဆန်သားကိုလုံးဝအထောက်အပံ့ပြုပြထားပါတယ်။ဇကာတကားလို့ရဲ့တောက်ရှမ်းမှုအသေးစိတ်တန်များဥပမာခေါင်းကိုမင်းနဲ့ໃຊတန်ရေတော်တန်များခြေတန်များတိုက်ပွဲတနတ်တန်များကြီးစံထိမှန်တန်များနွားလေးတန်များဆက်သဖြင့်အမားနှဲစွာနဲ့အတန်ရည်သေးပြေတော်သောရတ္တများအောင်ဖြည့်ဆည်းတာကနောက်ပြန်ပြည်ဒါတန်နဲ့ရောထူးဖို့မရှိအောင် final mixin ဘိုင်းကိုတင်သက်စွာပြုလုပ်ထားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်2018ခုနှစ်အတွက်အကောင်းဆုံးအသံစုကိုကိုအင်းအားချီးမြှင့်ပေးရခြင်းပဲဖြစ်ပါတယ်အခုဆိုတာကိုအင်းအတွက်ပထမဆုံးများရှိတဲ့အကယ်ဒမီဆုပဲဖြစ်ပါတယ်ခင်ဗျာနောက်ထပ်2018ခုနှစ်အတွက်မြမရုပ်ရှင်ထူးချွန်စုအကောင်းဆုံးရုပ်ရှင်အသံစုရှင်ကိုအင်းအားထူးချွန်စုလက်ခံရယူပြီးပါရဲ့တင်ဖေဖော်ဝါရီနာပေးသူသက်စေကယ်ဘီဦးစံဦးကအချင်းမြင့်ဒီနိုင်ရန်ပန်ချအပ်ပါတယ်ခင်ဗျာခုနှစ်အတွက်အကောင်းဆုံးရုပ်ရှင်အသံဆိုအောင်ရှင်းလင်းကြညာ၍စူးစီးမြင်ပေသောထက်စိတ်ကင်မီဦးဆောင်ဟာအထူးနဲ့ကျေးဇူးတင်ရှိကြောင်းဖော်ပြရပါတယ်ရှင်အကောင်းဆုံးရုပ်ရှင်အသံဆုရှင်ကချီးမြှင့်ခြင်းခံရတဲ့အတွက်ဒီနေ့ကပီတိစကားလေးတွေနဲ့ကျေးဇူးတင်စကားလေးတွေကြားချစ်ပါတယ်ခင်ဗျာအပန်ချပြုပါတရားတရားတန်ခါဇေနနာ၃ပါးနဲ့အတူကျွန်တော်တို့ကြောက်ကြည့်တော်ရဆရာတော်ကြီးဆရာတော်အရှင်ဆန္ဒအဓိကကျွန်တော်ရှိခိုးပါတယ်ကျွန်တော်ကျေးဇူးရှင်မိဘ၅ပါးနဲ့အတူကြားဆရာမြင်ဆရာတင်ဆရာပေါ့ခင်မုန်းကြီးဆယ်ပေါ့ကျွန်တော်ဒီနေရာကနေကြောပါတယ်မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးနိုင်ငံကြီးများကျောင်းရည်စီယုံပုဂ္ဂတာအမှုဆောင်အဖွဲ့ဝင်များနဲ့တကယ်ပြအဖွဲ့ဝင်များအားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ရဲ့မိခင်ကြီးဒေါ်တန်းနဲ့ခင်ဗျာဦးမိသားစုကိုလည်းကျေးဇူးတင်ပါတယ်မီဒီယာ7 76ကျောင်းရည်ထုတ်လို့ရကိုဝင်မင်းမောင်နဲ့အဖွဲ့ဝင်များကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီလိုကားမျိုးမှာပါဝင်ဝင်ရလာဒီစုကိုရဖို့အကြောင်းရင်းတရားဖြစ်ခဲ့ပါလေ။နောက်ချက်အနေနဲ့ကတော့ကျွန်တော်ဂျီကရိုက်နေစဉ်အတွင်းမှာဟိုတေတေတက်တက်နဲ့လုံပြေးခဲ့တယ်၊လုံကင်ပြေးခဲ့ကြတယ်။ကျွန်တော်တို့ရဲ့မန်နေဂျာကြီးဆရာလီနောက်ကိုဆွေကျွန်တော်အထူးကျေးဇူးတင်ပါတယ်။သူတို့နှစ်ယောက်ရဲ့လုံပုံကံပုံနဲ့အားလုံးဟာကတနာမရှိဘဲနဲ့တည်တည်တတ်တတ်နဲ့ပြီးသွားကြရတာပါ။နောက်ဆုံးအထူးကျေးဇူးတင်တာတင်နေတာကတော့ကျွန်တော်က
ကျွန်တော်နဲ့အတူမိကိုလိုကျွန်တော်သားသမီးတွေလိုလောက်ကင်ခဲ့တဲ့ကျွန်တော်ရဲ့ဆက်အဖွဲ့တွေပဲဖြစ်ပါလေ။ကျွန်တော်ရမ်းလာလိုက်ပြန်ရဆပြီးတော့စက်တင်ဖော်လီကလေး။အော်အထဲလည်းပြောင်းဝင်လို့ရအောင်ပါ။ဒီကောင်းမောင်းနေတယ်။အဲ့မှာတရားမှမရှိတော့ကျွန်တော်ကိုစားတာကြာခင်ဗျာကံပေါင်းပေးခဲ့တာ။အော်အထဲဆိုမဟုတ်ဝင်းတဲ့ကိုပြောတာဝင်းတဲ့ကိုဝင်လို့ပြောအပေါ်မှာပဲ။ဒီလိုချုပ်ဖို့ပြောပါကောင်းဆုံးရရှိတဲ့ဆုရှင်ကယ်မီကိုလီယာအကျိုးရည်ကျေးဇူးတင်ရှိပါတယ်ခင်ဗျာအဲ့ဒါပါအခုလိုအေးရောများခင်ဗျာအဲ့ဆိုဆုရှင်ရအဝင်ဝါကိုငါလာခဲ့တာအကောင်းဆုံးရရှိတဲ့ကျေးဇူးချီးမြှင့်စီစဉ်ဖြစ်ပါတယ်ခင်ဗျာကျွေးရောက်ခြင်းနဲ့ပါတော့ရရှိတဲ့ပညာရှင်အတတ်ပညာရှင်များနဲ့အေးရောများခင်ဗျာအထောက်အစစ်ခုနဲ့မြမရုပ်ရှင်ကျူးကျူးစုစီစစ်ရဲ့ရက်ခွဲကစီစစ်ရွေးချယ်ခဲ့သောရုပ်ရှင်တက်ပညာစုစုဖြစ်တဲ့ရုပ်ရှင်ဒီပြစုကိုကျင်းညာဝါလို့ခင်ဗျာဖြစ်နေပြီး
မုန်းဆက်စကားရဲ့ဆက်ရှိကိုဒူးကြောင်းကောင်းမောင်ပံ့ပိုးပေးနေကြပါလေ။ဒီမှာဘာဝနာဖန်ဆင်းကိုတည်တဲ့ဆိုင်ကူကာလာမောဖဲဇဝင်မြန်နေမှာဒေတာရဲ့ရှုတဲ့မှာလေပေါ်ရင်းအောင်ကင်မရာအင်ဂျင်နီယာဆောင်မှန်ကန်သွားမယ်ဆိုင်ကူပေးတယ်နော်။ဒီမှာမုန်းဆက်လှုပ်ရှားမှု presentation ကြောက်အောင်လုပ်နေကြတာ။မုန်းဆက်ဖြစ်တဲ့ကြောင်းတော့အစစ်အတမ်းမြန်မာကြည့်ရှုရတဲ့စကားဖြစ်ကျန်သောတာပါလေ။ဒီမှာဒီသူ့ကိုမကန်ချင်းတဘောကနင်းတော့ natural light အတိုင်းပြပြနိုင်တယ်။ဒါကြောင့်လည်းကျွန်တော်တို့ blue dance မျိုးကိုမကန်စွာအောင်ပြုနေမှာကြောင်းအောက်တော့အတော့အတွင်းတဲ့စိုက်ချက်များဒူးကြောင်းတော့မဟုတ်ဘူး။ဒါကြောင့်ရှေ့အဲမောင်လေးနဲ့ထပ်ပြီးကြတယ်။ graphic ပိုင်းနဲ့ရုပ်ရှင်ရတာကိုတောင်းပေါ်စွာခံစားရပါလေ။စကားရဲ့စရှိန်ချက်ချာအနည်းငယ်ပေါ်လာသည်ကင်မရာဖရိမ်ဝတ်များကိုလိုက်ထပ်အောင်ကမ္ပိုဇီရှင်းအနေထားများကိုထူးခြားစွာထားသူနေရာပေးဖြိုက်ပေးပါမယ်ပါလေ။အရှင်နေမှာမလဲတိကျသေးတဲ့ကင်မရာပန်ရိုက်ချက်များနဲ့အမားရဲ့ရှိပဲရိုက်ခွင့်နိုင်ခြင်းကာလာယူဆောင်များမှန်ကန်မှုရှိခြင်းအထက်ကနေနေပေးမှုမိန့်တိလိုက်များမှန်ကန်ခြင်းဖိုကပ်စ်ပြတ်သားမှုရှိခြင်းထရိုလီရိုက်ချက်များတည်နေမှုရှိခြင်းကျောင်းရင်းသားအင်းတော်များကိုတဘောဝတိုက်ဖြစ်အောင်ဒီထိုးကြိုက်ခုနိုင်ခြင်းဒေစီနိုင်စင်းတို့ထူးခြားဖြစ်ပြီးတဲ့အင်းမောင်ပါဝင်တဲ့ချက်များနဲ့ရိုက်ကူးထားနိုင်ခြင်းဆက်တဲ့မိုးဆွဲကထူးခြားဖြစ်ပါလေ။ဒါကြောင့်ဘုရားရှင်ရဲ့ဒီအပြည့်အတွက်ဒီမောင်မင်းရဲ့ရုပ်ရှင်ရှိုးမှာတက်မှတ်ထားတဲ့ဆန်ဒီဆန်ညများကိုမြောင်ရိုက်ကူးနိုင်တာကြောင့်တစ်ထောင်ဆက်ရှိခုနဲ့အတွက်အကောင်းဆုံးရုပ်ရှင်တပ်ပုံစုကိုဝင်းဝင်းချက်အားတိုက်တန်တန်ချီးမြှင့်ရခြင်းပဲဖြစ်ပါလေ။ဒီစဉ်ဟာဝင်းလက်ထွက်ထွက်ပထမဆုံးများရှိတဲ့အကယ်မီစုပဲဖြစ်ပါလေခင်ဗျာ။ဟုတ်ကဲ့ပါရှင်။ရုပ်ရှင်တပ်ပုံစုရှင်အားကြေညာ၍အဆူချင်းမြင်ပေးသောအကယ်မီနိုင်လူရှင်ပါတီအားအထူးပဲကျေးဇူးတင်ရှိကြောင်းမှတ်တမ်းတင်ပြကြပါရစေ။ဟုတ်ကဲ့ပါ။အကောင်းဆုံးရုပ်ရှင်တပ်ပုံစုရှင်ချီးမြှင့်ခင်ရတဲ့အကယ်မီကိုဝင်းလက်ထွက်ကနေပြီးတော့ကျေးဇူးပြုစကားရင်းနှီးကပေးသည့်စကားလေးကိုပန်ချပြုပါဦးခင်ဗျာ။ကျွန်တော်အရင်စိတ်လူစားနေတော့မမပိုင်ခွေပါလို့ရင်းပြောချင်ပါတယ်ကျွန်တော်ပထမဆုံးပြောချင်တာဒီဘုံဆွဲစကားမှာတောင်းတနေရနေပြီးတော့ပါဝင်ရတဲ့အတွက်အရင်ကုန်ပြီးပါတယ်နောက်တစ်ခါဒီကားမှာပါဝင်ရအောင်ကျွန်တော်ကိုဂျုံယုံကြည်ကြည်နဲ့ပါဝင်ပေးတဲ့ဆယ်ဗန်ဆန်ရုပ်ရှင်ထုတ်လို့ရပါကိုရှင်မပြီးတော့ဒရိုက်တာကိုအော်ဒါတာတို့လည်းကျွန်တော်အရင်ကျေးဇူးတင်ပါတယ်။နောက်တစ်ခါကျတော့ကျွန်တော်အဓိကကျေးဇူးတင်နေတဲ့လူတွေကကျွန်တော်ဒီမုံဆွဲရုပ်ရှင်ကားမှာကျွန်တော်နဲ့အတူတူအပင်ပန်းခံရပ်ပေါင်းတလကျော်လောက်ကိုအတူတူရုန်းကန်ခဲ့ကြတယ်။မုံဆွဲအဖွဲ့သားတွေနဲ့ကျွန်တော်ရိုက်ဝီးအဖွဲ့သားတွေကင်မရာအော်ပရေတာအကောင်းဆုံးလုပ်ပေးတဲ့အကာပြီးတော့လိုက်ရင်ကကေဘောမမီတန်းတို့ကိုယ်နိုင်ဆုံးလို့ပြီးတော့ကြံနေကြံနေပြောချင်းပြောချင်းနေတိုင်းပေါ့နော်တင်းတစ်ခုလုံးမှပါတဲ့ကျွန်တော်တို့ production team တစ်ခုလုံးမှပါတဲ့တယောက်ချင်းတယောက်ချင်းကြာကျွန်တော်ဒီညနေကျေးဇူးတင်တယ်လို့ပြောချင်ပါတယ်ပြီးတော့ကျွန်တော်ဘာရိုက်ရိုက်ကျွန်တော်နဲ့အမြဲတမ်းတူအပင်ပန်းခံပြီးပါဝင်ပေးတဲ့ကျွန်တော်ရဲ့ HD production team ကကျွန်တော်ညီကိုတွေအကုန်လုံးလည်းကျွန်တော်တကယ်ကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်ဘေးရမယ်ကျွန်တော်အမြဲတမ်း support လုပ်နေတယ်ကျွန်တော်ဇနီးကျွန်တော်လည်းကျေးဇူးတင်ပါတယ်ကျွန်တော်ဖြစ်နေတဲ့ဗီဒီယိုလည်းကျွန်တော်ဒီနေရာနဲ့ကြောက်ပါဘူးဗျာအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအခုလိုမျိုးကျေးဇူးတင်တာပြန်ကြပေးပါတော့အကောင်းဆုံးရုပ်ရှင်တပ်ပုံရှင်ကယ်ရီဝင်းလန်ခန်အားကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာကျေးဇူးတင်တာရုပ်ရှင်ဥပညာရှင်တက်ပညာရှင်များနဲ့အင်ဂျင်နီယာပေါင်းလို့ရှင်2018ခုနှစ်အတွက်မြမရုပ်ရှင်ထူးခြားစွာချီးမြှင့်တဲ့အခမ်းအနားမှာတော့ရုပ်ရှင်တသက်တာစုရုပ်ရှင်အတန်စုရုပ်ရှင်တိဖြတ်စုနဲ့ရုပ်ရှင်ဓာတ်ပုံစုများကိုချီးမြှင့်ပြီးပြန်ကြောင်းတင်ပြပါရစေ။ဟုတ်ပါရဲ့ကျွန်တော်တို့ဒီနေ့အတွက်စကားကောင်းများစွာတွေပါတကယ်ကိုရင်ခုန်ရတဲ့တကယ်ကိုစိတ်လုံရှားပွေကောင်းတဲ့စကားတွေကပါ
ထူးချွန်သူတွေကိုကျွန်တော်တို့အခုလိုမျိုးထူးချွန်သူအနေနဲ့ချီးမြှင့်ခြင်းဖြစ်ပါရယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်2018ခုနှစ်အတွက်မြမရုပ်ရှင်ထူးချွန်သူချီးမြှင့်တဲ့ခမ်းနားကြီးခုလုံးကိုဒါဝင်းယူဆောင်ရွက်ပေးတဲ့ရုပ်ရှင်ဇာကားကြီးများစွာထုတ်လုပ်ရိုက်ခဲ့တဲ့မွန်မြန်မာမီဒီယာနဲ့မြမဇာကားသည့်ဇာကားကောင်1500ကျော်တနည်းအားဖြင့်မှာကြီးနိုင်တဲ့မဟာမိုဘိုင်းအပလီကေးရှင်းကို၎င်းခမ်းနားမှုများနဲ့ပူပေါင်းပေးများအတွက်ဝန်ဆောင်များအကူအညီပံ့ပိုးပေးတဲ့နန်းတဲ့မေတ္တာပို့တဲ့လိုက်ကို၎င်းမစ္စတာဘိုတိတက်လာပါစွာဒီဇိုင်းကိုချုပ်လုပ်ပေးတယ်ဒီဇိုင်းကစောစောအဂရာဘရာကို၎င်းလဝိယန္တာများကိုတင့်တယ်လာပါစွာဆင်ရင်ပေးတယ်ရွှေနန်းတော်စိတ်ရွှေရတနာဆိုင်ကို၎င်းစပင်မိကအလှတင်းစင်မှုနဲ့ဂုံပြုညတာစားပွဲကိုကိုကြီးပံ့ပိုးပေးထားတယ်ဘဝရဲ့အောင်မြင်မှုများအတွက်ပါဝါတပ်ပေးဆွဲနိုင်တဲ့ဘယ်လောင်တန်းကဲပြီးသဘာဝကို၎င်းတိတက်လာပါတဲ့ဒီပါဖက်များကိုပံ့ပိုးကူညီပေးတဲ့စပိုင်ဒါနဲ့လီလီရှူးစ်ကို၎င်းဘန်ဒီစပွန်ဆာအဖြစ်ပံ့ပိုးပေးသော The One Entertainment Park ကို၎င်းပေးစာများနေလေးကပုံနေချင်းကိစ္စအဝဝကိုဆောင်ရွက်ပေးတယ်ဒီကောင် printing နဲ့ invitation card ကို၎င်းကျွန်တော်တို့ဧည့်သည်တော်များအစာပြေသုံးဆောင်နိုင်ဖို့အတွက်စားဝယ်ရများအစီအစဉ်ပံ့ပိုးပေးတဲ့ Mary Brown ကို၎င်းအထူးပင်ကျေးဇူးတင်ရှိပါတယ်ဒါပြင်ကန္နာအစီအစဉ်တစ်ခုလုံးရဲ့ဒီဂီတာတိကျမှုများနဲ့အကပေါ်ဖော်မတ်များကိုရောဂီတာမှုဒီယာဘိုဥသိတဲ့ဂီတာကလည်း Orchestra ရဲ့ Performing Art အဖွဲ့ကတာဝန်ယူပြင်ဆက်ထားပါကြောင်းလေးစားစွာဖြင့်တင်ပြအပ်ပါတယ်ခင်ဗျာ Okay ကျွန်တော်လာကြတော့လူရှင်လူပညာရှင်တက်ပညာရှင်များနဲ့ဖက်ဒရယ်လူကြီးများရှင်ဆက်လက်ပြီးဖြောပြေးစီစဉ်နဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီဆိုဖြောပြေးပေးမဲ့အေးတဲ့ရှင်ကတော့ဘီလီလာမင်းပဲဖြစ်ပါတယ်ရှင်မောင်မူဝါရှင်သူနဲ့ဖြောပြေးတင်ဆက်ပေးတော့မှာဖြစ်ပါတယ်
သက်ရှင်ပြီးနာမည်ကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ဟုတ်ကဲ့ပါဆက်လက်ပြီးတော့ဓနဝေကိန်းတန်ရှင်ကြီးမောင်သိန်းဝင်းကမပြုံသည့်ဘုဒ္ဓချင်းဖြင့်တီးဆုံဖြောပြပေးကောင်းပါပဲဖြစ်ပါတယ်ရှင်။
ပြန်လေးချင်းမြေစီစဉ်ဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဆက်လက်ပြီးတော့ကျွေးကျွေးဆုမြားကိုပြန်လေးချင်းမြေစီစဉ်ဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွေးကျွေးဆုနောက်တဲ့ဆုတော့အကောင်းဆုံးရုပ်ရှင်နောက်ခံဒေဂီတာဆုပဲဖြစ်ပါတယ်ခင်ဗျာဒီနေ့မှာသူတို့ရဲ့ကျွန်တော်တို့ဆုရင်ဆုအပြင်သားတွေမှာတော့ဒီနေ့ညချင်းအားလုံးဆုတင်ကြတယ်ဒါကြောင့်ပြီးတော့တွေ့ဆုံကြတယ်ဒါနဲ
Thank you.
ကျွန်တော်ကျွန်တော်နေစစ်ကမာအရင်ဒီနေ့မလာနိုင်တဲ့အတွက်သူတို့ကစားကျွန်တော်တောင်းပန်ပါတယ်အခုကျွန်တော်တို့ဘောနော်ကျွန်တော်တို့ဒီလူငယ်ရွှေရှင်ဖန်တီးသူတွေရဲ့ကြိုးစားမှုတွေကိုတကယ်အသိဉာဏ်ပြုချီးမြှင့်ပေးတဲ့ရွှေရှင်ကေပြအဖွဲ့ရလူတွေကိုကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒီကျွန်တော်တို့ဒီမန်ရှင်မြန်မာပြည်သားကောင်ကိုကျွန်တော်တို့ဒီရွှေရှင်ရုံတင်တဲ့အခုချိန်ထိအားပေးခဲ
ကျွန်တော်တို့ရဲ့ကောင်းဆုံးရုပ်ရှင်နဲ့ဖန်တီးပြီးသားဆိုရှင်ကယ်တမီရှောင်းအမရီနိုအားအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျွန်တော်ချင်းမိသားစုရုပ်ရှင်လူပညာရှင်အသက်ပညာရှင်များနဲ့အဲ့တော်ကောင်းဆရာနှစ်ပေါင်းဆက်ရှင်ကိုရွယ်ဒီမှာရုပ်ရှင်ထူးချွန်စုစီစဲကဲပြတ်ခွဲကစီစဲရွေးချယ်ခဲ့သောရုပ်ရှင်လူပညာစုတစ်စုဖြစ်တဲ့ရုပ်ရှင်ဇာညုံစုကိုကျေးဇူးအားပါတယ်
ဒီနေ့ညချင်းအားလုံးအပတိတိတော်ကြတဲ့ကြံကြံတွေကို
ီစဉ်အရေးကြီးတဲ့တော့ဒီကဆူဆူဖြစ်တဲ့အကောင်းဆုံးရုပ်ရှင်ဒရိုင်ဒါဆုဝင်ဖြစ်ပါတယ်ခင်ဗျာ။ပါတီရင်းပြန်လာပြီးတော့နော်။ဟုတ်ကဲ့ရှင်။2018ခုနှစ်အတွက်အကောင်းဆုံးရုပ်ရှင်ဒရိုင်ဒါဆုကိုခွင့်ပေါင်းကြီးညာပေးပါရဲ့အတွက်အကယ်ဒမီအောင်မြင်အောင်စနစ်ဖက်တို့ဤစားစွာပြင်ပမယ်တကားပြုပါလို့ရှင်။
ကျွန်တော်ဆရာဦးမြင့်ကြီးချုံးလေကျွန်တော်ဒီဘေးကနေကြီးနေမှချင်းလာကျွန်တော်ဆရာဒီဘေးကနေရွှေရှိတက်ပညာနေနဲ့ကျွန်တော်ရဲ့တမိုင်းတစ်ခုကိုရေးထုတ်နိုင်ခဲ့တာပါအဲ့တော့ဆရာကိုကျေးဇူးတင်ပါတယ်ကျွန်တော်ဘုခိုက်ကာရဝပြုပါတယ်ခင်ဗျာဒီနေ့လိုစကားကောင်းတွေအများကြီးကြားထဲမှာကျွန်တော်ရှင်ပြန်ရတဲ့အတွက်ဒီစုကိုကျွန်တော်ရခဲ့တဲ့အတွက်ကျွန်တော်ကိုကျွန်တော်အကူအညီပါတယ်အကောင်းဆုံးဒါရိုက်တာဆုနဲ့ထိုက်တန်တယ်လို့ဆုံးဖြတ်ပေးခဲ့တဲ့အကဲဖြတ်လူချင်းများများအားလုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ကန်ယော်ရီယာ၃ပါးနဲ့အနန္တောင်းနဲ့၅ပါးရဲ့ကိုကျေးဇူးထက်တူကြာတိုက်ဆိုင်သွားတယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်အကောင်းဆုံးကြိုးစားသွားပါမယ်ကျောင်းကျေးဇူးတင်စကားနည်းငယ်ပြောပြစီကျွန်တော်ဒီမိုးဆွဲဇလန်းမူရင်းတရားမှရှင်ဖြစ်တယ်ဆရာတော်အရှင်ဆန္ဒကြီးကကိုဒီစီမင်းထက်ကနေပြီးတော့ဥခိုက်ကာရဝပြုရပါတယ်ဗျာတကယ်တော့ဇလားကောင်းတကားဖြစ်ဖို့ဆိုတာဆံညုံကောင်းဖို့ရည်ချီပါတယ်ဒီမိုးစွဲဇလန်းကိုဒီဇလန်းအတူလေးရနေပြီးတော့ရွှေရှိတကားဖြစ်အောင်နှစ်နှစ်လောက်အချိန်ယူပြီးရေးဖွဲ့ပေးခဲ့တဲ့ဆရာကိုလိုမင်းအန်ကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဆမ်ဆမ်ဖလင်ပရိုဒက်ရှင်ကကိုလိုမင်းမောင်ကိုဆန်ကိုနေဖြူကျော်ကိုဖွဲ့နဲ့တော်ရှိသူတို့ရဲ့အားလုံးလည်းကျေးဇူးတင်ကြောင်းပြောကြလိုပါတယ်ပြီးတော့ကျွန်တော်ရဲ့ဒီမိုးစွဲမှာပါဝင်ခဲ့ကြတယ်အနုပညာရှင်အတတ်ပညာရှင်တယောက်စီတိုင်းကိုဆက်ဖွဲ့ပါမချင်းအားလုံးကိုကျေးဇူးတင်ကြောင်းပြောကြလိုပါတယ်အကောင်းဆုံးဝန်ဆောင်မှုပေးခဲ့တဲ့ Silver Tagပို့ပြရရှိလို့လည်းကျေးဇူးတင်ပါတယ်ခင်ဗျာပြီးတော့ကျွန်တော်မိုးဆွဲရဲ့ပြည်ရမှာကံကောင်းမျိုးရနေပြီးတော့ကျွန်တော်တို့ရဲ့ဒေသခံရောသူရောသားတွေအကောင်းဆုံးပံ့ပိုးကူညီပေးခဲ့တဲ့အတွက်ကျွန်တော်အကောင်းဆုံးရည်ညွှန်းနိုင်ခဲ့တာဖြစ်ပါတယ်အဲဒီတော့ဒေသခံရောသူရောသားတွေအားလုံးကိုလည်းဒီနေရာနေ့ကျေးဇူးတင်ကြောင်းပြောကြားလိုပါတယ်ပြီးတော့ကံကောင်းမျိုးမှရှိတဲ့ကျွန်တော်တို့လူသားဖြစ်တဲ့ကျောင်းသူဆရာတော်ဘုရားကြီးနဲ့ญาติปรมศาสดาญาติเนี่ยอุสติลาซะเรเสียรอตันอารอเนี่ยอาล้งโหเลยดีเนี่ยนี่ชิโกจินตกรอออกมาครับเนี่ยจนดีนอซ้อมนี่แหละจนอนุปัญญาปิสาปารมีปาวิชุขึ้นได้อย่างได้เพียงนี้จนเมธายีละละတော့ကျွန်တော်ရဲ့ကျွေးမိများအားလုံးကိုလည်းအားလုံးရဲ့ကိုကျေးဇူးကိုဒီညနေဥခိုက်ပြီးတော့ကျေးဇူးတင်ပါပါတယ်။ပြီးတော့ကျွန်တော်ရဲ့ပါရမီဖြစ်ပဲစေမြန်မိုးနဲ့တမီးလို့လည်းဒီညကိုကျေးဇူးတင်ပါတယ်။ဟုတ်ကဲ့ကျွန်တော်ဒီချက်မှာအကောင်းဆုံးဆက်ပြီးတော့ကြိုးစားတော့ပါမယ်။လူရှင်တော်ကရဲ့ဥဒ္ဒချက်တရားဖြစ်ကျွန်တော်အကောင်းဆုံးဆက်ပြီးကြိုးစားတော့မယ်လို့ပြောချင်တယ်။ဒီကောချော့ပါတယ်လို့ကျေးဇူးတင်တာပြောကြားပေးပါတော့ကယ်မီဒါရိုက်တာကိုလတာအောင်ဘုံယူဝမ်းမြောက်ဆောင်ဖြစ်ကျေးဇူးတင်ရှိပါတော့ခင်ဗျာဆရာကြီးနေပေးကြရင်ရုပ်ရှင်ဒီပညာရှင်အတက်ပညာရှင်များနဲ့အဘိဓါပေါင်းလို့ရှိပြီအခုဆိုရင်2018ခုနှစ်အတွက်မြမရုပ်ရှင်သူကျန်စုချီးမြှင့်တဲ့ကဏ္ဍမှာရုပ်ရှင်တသက်တာစုရုပ်ရှင်အတန်စုရုပ်ရှင်ဒီဖြဲစုရုပ်ရှင်ဓာတ်ပုံစုရုပ်ရှင်နောက်ခံဒေဂီတာစုရုပ်ရှင်ဇင်ညွန်းစုနဲ့ကောင်းဆုံးရရှိဒါရိုက်တာဆင်ညာကိုချီးမြှင့်ပြီးဖြစ်ပါလိမ့်ရှင်။ဧရာဝတီညောင်းသောဆရှိကွန်ရဲ့ကျဲမြမရုပ်ရှင်ကျူးကျူးစုချီးမြှင့်တဲ့ခန္ဓာတစ်ခုလုံးကိုတော်ဝင်ယူဆောင်ရွက်ပေးတဲ့မြမစကားတစ်စကားပေါင်း1500ကျော်လို့ဒီနေရာထဲမှာကြည့်နိုင်ရင်မဟာမိုဘိုင်းအပလီကေးရှင်းနဲ့ဘုံမြန်မာမီဒီယာတို့ကို၎င်းခန္ဓာမှုများရဲ့အခုမှမြန်မာနဲ့အတူဝိဇုံများကုညီပံ့ပိုးပေးတဲ့နတ်တက်မင်းသားပိုးတွေတိုက်ကို၎င်းဝိဇုံများကိုတည်သက်တော့စွာဒီဇိုင်းထုတ်လုပ်
ကျွန်တော်ဒီနောက်ဆုံးနေနဲ့ချုပ်လုပ်ပြီးတဲ့ဒီဇိုင်းနာစုံမရောင်းဘွားကတော့လက်ဝေနာများကိုတင့်တယ်မှာပါစွာစင်ပြန်ပြီးတဲ့ရွှေနန်းတော်စိတ်ရွှေနာစိတ်ကလည်းကောင်းအကျိုးပြန်ကျေးဇူးတင်ရှိပါရစေများ ဒါရင်ဇေမေကန်မှာပြင်ဆင်မှုနဲ့ဂုံပြညာစာစာပွဲတွင်ဘဝရဲ့အဝိညာဉ်အတွက်ပေါ်ဝင်ရန်ပေးဆွနိုင်ရင်ပေဒမန်ကန်ဗီဒပါဝါဒေသနာပါရင်ခနဲ့များကိုဖန်ဖို့ကူညီပေးတဲ့စပိုက်ဒါနဲ့ဒီရှူးစကောလာရှစ်ဗင်းနျူးစပွန်ဆာဖြစ်ဖန်ဖို့ကူညီပေးတဲ့ဒဝမ်အန်တာတိန်မန့်ပါခေတ်စာများနဲ့ပုံမှန်ချင်းပြီးစာဝဝကိုဆောင်ရွက်ပေးပါတော့ဒဂုံထရိနင်းအင်ဗိုက်တေးရှင်းကတ်
ဒီရရှင်ဘုံမီအောင်သူရင်ကြည့်လို့ရှိပါရဲ့ခင်ဗျာဆလဘီပြောပြန်လေ့ကျပြတဲ့ရှင်ချစ်တဲ့သူငယ်တွေချင်းကိုဒီဆိုမင်းဖိုးတောက်ကြဖြစ်ပါရဲ့ခင်ဗျာရှင်လူပြည်သားရှင်အသက်ပြည်သားရှင်သားနဲ့ဧည့်သည်တော်များ
ကျွန်တော်တို့ရုပ်ရှင်ထူးထူးစုများကိုပြန်လည်ပြီးတော့ရှင်းပြသွားပါမယ်ခင်ဗျာ2018ခုနှစ်အတွက်မြမရုပ်ရှင်ထူးထူးစုစီစဲအကဲဖြတ်ဖွဲ့ကစီစဲရွေးချယ်ခဲ့သောအဓိကစုတစ်စုဖြစ်တဲ့အကောင်းဆုံးစကားစုကိုကြေညာပါမယ်ခင်ဗျာစာနာစိတ်နဲ့ကိုကြီးတဲ့ကြောင့်ပြည်သာမလေးများမှာလည်း
ဒီမီရိုဘောကနေကြလာတာကိုစိတ်သက်မကြပဲငုံနဲ့တဲ့ပြားရကြတော့လုပ်ပေးနေကြပါဘူးပညာရေးနှင်းကြပါချပါတယ်ဒါကြောင့်ရွှေချစကားကိုတစ်ထောင်ဆယ်ရှစ်ခုနှစ်အတွက်အကောင်းဆုံးစကားစုဖြစ်ရွေးချယ်ခြင်းမြင်ရခြင်းပဲဖြစ်ပါတယ်ခင်ဗျာ ရှင်သက်သာဆုရှင်အားကျေးညာ၍စီချင်းမြင့်ပေးပါတော့လေးစားရရင်ပြန်ကြားရေးဝင်ကြီးဌာနပြည်တော်စုဝင်ကြီးဒေါက်တာဖေမြင့်အားအထူးပင်ကျေးဇူးတင်ရှိကြောင်းတင်ပြပါတယ်ရှင်တစ်ဆက်ထင်းပါပဲရုပ်ရှင်သက်သာဆုကိုထိုက်တန်စွာရရှိသွားတယ်မိသောရာချုပ်လုပ်ရေးမှာတာဝန်ရှိသူကကျေးဇူးတင်စကားပြန်ကြားပြောဆိုမယ့်အစီအစဉ်ဖြစ်ပါတယ်ရှင် ဒီမှာရုပ်ရှင်ထုတ်လို့ရေးမှာဒိုလေးတနာမျိုးဖြစ်ပါရင်ချင်းကျွန်တော်ရုပ်ရှင်ထုတ်လို့ရရနေပထမဆုံးပွဲအတွက်စကားချင်းနဲ့ရေကူးထုတ်လို့ထားရရွှေချရုပ်ရှင်စကားကြီးကိုအခုလိုစကားစုတဲ့မြေရွှေစင်ရုပ်ကြီးချင်းမြင်ပြီးတကယ်မီအကင်းချက်စစ်စစ်ရေးခွင့်ရလူချင်းမြင်ကြီးအားလုံးကျေးဇူးများကြီးတင်ပါတယ်ကျွန်မအခုလိုရွှေချရုပ်ရှင်စကားကြီးကိုစကားစုနေနဲ့ ဒီမြန်မာရှိရာကျွန်မအခုလိုရွှေချရုပ်ရှင်စကားကြီးကိုစကားစုနေနဲ့တကယ်မြန်မာရှိရာကျွန်မအခုလိုရွှေချရုပ်ရှင်စကားကြီးကိုစကားစုနေနဲ့တကယ်မြန်မာရှိရာကျွန်မအခုလိုရွှေချရုပ်ရှင်စကားကြီးကိုစကားစုနေနဲ့တကယ်မြန်မာရှိရာကျွန်မအခုလိုရွှေချရုပ်ရှင်စကားကြီးကိုစကားစုနေနဲ့တကယ်မြန်မာရှိရာကျွန်မအခုလိုရွှေချရုပ်ရှင်စကားကြီးကိုစကားစုနေနဲ့တကယ်မြန်မာရှိရာကျွန်မအခုလိုရွှေချရုပ်ရှင်စကားကြီးကိုစကားစုနေ
ကျွန်တော်တို့ဒီနောက်ဆုံးနေနဲ့ကျွန်မတို့ရွှေစာတစ်ခွေသားလုံးရယ်ကျူစာမှုရောင်ဒီစုရချင်းဖြစ်ပါတယ်အဲ့အတွက်ရွှေစာတစ်ခွေသားလုံးအားလုံးရင်းနေရနေလိုက်လိုက်လေလေတယောက်ချင်းစီတယောက်ချင်းစီတောင်ကျေးဇူးထူးတင်ပါတယ်အတီဗီဖန်သားများနေကြည့်ရှုနေမယ်ကျွန်မရဲ့ကျေးဇူးရှင်မိဘနှစ်ပါးကိုလည်းဒီကနေကားရောပြေကြောပါလိမ့် ဆွေချာရွှေရှင်စကားကြီးယုံတင်တဲ့အချိန်အစာဝေးဒီနေ့အချိန်အထိအားပေးခဲ့ကြတဲ့ပိတ်သက်ကြီးကိုလည်းအထူးမဲ့ကျေးဇူးတင်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ် ကျွန်တော်ရဲ့ကျင့်ပြီးပါတော့ကောတီရှိအဲ့ဒရောင်များတို့များကျွန်တော်တို့အားလုံးသိကြတဲ့လေးစားစရာကောင်းတဲ့ရုပ်ရှင်ပြည်ပညာရှင်များပါဘလို့မှတိုက်တာလို့မရတဲ့ကြီးမားတဲ့စွမ်းရည်ရှိပါတယ်အဲ့ဒီစွမ်းရည်ကိုတော့တိမ်ွေးတဲ့အားတွေကိုခေါ်ပါတယ်ခင်ဗျာအဲ့တော့ပြည်ပညာရှင်များကတိမ်ွေးတဲ့အားတွေနဲ့ကျွန်တော်တို့ရဲ့တန်းမီချိုးကျေးဇူးချိုးတဲ့သူတို့ အားလုံးဘာဘာမှာရှိတဲ့လူသားပေါင်းများစွာရဲ့အကျိုးတွေကိုလည်းပံ့ပိုးဆောင်ရွက်တာတကယ်ကိုယုံသေးစားဖို့ကောင်းပါတယ်ခင်ဗျာမမရရှင်လူမျိုးတိမ်မှုတွေအနေနဲ့ရရှိဖို့ဆိုရတဲ့ဘယ်လိုလုပ်ရပြီးစားပါဘုရားစိတ်မြတ်ထားရတယ်ပြီးတော့ကျေးဇူးအထူးကိုထည့်ရတယ်လေချင်းမှုတွေအများကြီးလုပ်ရတယ်ပြီးတော့ဘုရားတခုလုံးကိုဒီဆက်ကျင်းမှာမြင့်မြတ်ထားရပါတယ်ရှင်ကျေးဇူးတွေပရိသတ်တွေအားလုံးထ
ဒီမနေ့အဲ့လိုတောင်းချိုးတွေကိုအရင်ကကံပေါ်လို့ရှိတဲ့ဥပညာရှင်များတွေအစီအစဉ်ရ2018ခုနှစ်အတွက်စီစစ်ကဲ့ပြန့်ခွဲကစီစစ်ရွေးချယ်ခဲ့သော
ရုပ်ရှင်လူပညာရှင်စုဖြစ်တဲ့အကောင်းဆုံးအမျိုးသားရုပ်ရှင်ဇဝစုကိုI'm gonna go get my dad.
ီမှာကိုယ်ရုပ်တော်ဆရာရှိဒီလာတင်ရအောင်အားလာမခုတ်သေးဘူးတော့ကဒီရှိမှာစိုးရက်နေဆိုအဲ့ဒါလည်းဒီလိုနဲ့ကိုစီတော်နဲ့မာရီဟိုမှာရောသူ့ဘာရဲ့ဒီမှာဒီဘာတင်နေစီဒီတင်ဟန်တယ်ပြဒီလိုနဲ့တင်ဟန်တယ်ဘယ်ရဲ့ချင်လို့ဆိုရဲကိုစီရုပ်ကဒီချင်းကတော်နေပါသေးတယ်ထက်မြက်နေပါသေးသူ့မှာလုပ်ပိုင်ခွင့်တခုရောက်လို့လိုပါတယ်။ဒ
လုံးပိုင်ခွင့်မရှိရင်သူ့ရည်ချင်းတွေကိုဘယ်မှမမှတ်ကြောက်တင်ခံနိုင်မှာမဟုတ်ပါဘူး။အဲတော့ကျွန်တော်အမှုပညာအတွက်ကျွန်တော်မှတ်ကြောက်တင်ခံနိုင်ခွင့်ပေးတဲ့လူတွေအားလုံးလည်းကျေးဇူးတင်ပါတယ်။မိုးစင်းစကားမှာကျွန်တော်ရဲ့ကာရက်တာကျွန်တော်ရဲ့စက်ရုပ်ကိုပြည်ပြည်ပြည်ဖြစ်အောင်ကျွန်တော်ကြောင်လေးသွားလို့မရပါဘူးခင်ဗျာအမှုပညာရှင်တွေဒီတူတို့ကျွန်တော်ရန်တရီရပါတယ်မင်းသွေးတို့မေတောင်းဖွေးဖွေးဇဘုဇင်းတွေအားလုံးစက်ပုပညာရှင်တွေအားလုံးဒရိုက်တာဆန်ညွေးကြီးဆရာဆန်ညွန်းကောင်းတို့လည်းကျွန်တော်ပြောဆိုရတဲ့dialogue ဒီအားကောင်းလို့လေကျွန်တော်ရဲ့လှုပ်ဆောင်မှုတွေအသက်ဝင်တယ်လို့ကျွန်တော်ခံစားရပါတယ်။ data ပညာပြည့်ဝလို့လေကျွန်တော်ရဲ့လှုပ်ဆောင်ချက်တွေပြီးသက်ရင်လည်းပုံပြီးကြည့်ရတယ်လို့ကျွန်တော်ခံစားရပါတယ်။ညီတို့အရင်ကောင်းပါတယ်ခုနပြလိုက်တော့ကျွန်တော်တတိယပါလေကျွန်တော်အဖိုးကြီးဖြစ်နေတဲ့အချိန်မှာကျွန်တော်နဲ့သူနဲ့နှစ်ယောက်စကားပြောတဲ့အချိန်ပေါ့နော်။ကျွန်တော် makeup တွေကိုဒါကိုအောင်ကျော်ထွန်းလို့ဒါ makeup effect ဒီနေ့အတူစိတ်တိုင်းကပြင်ဆင်ပေးတာကျွန်တော်တကယ်ကြိုးဖြစ်ပါတယ်နော်အဲ့တော့မဖြစ်မနေကြောက်လည်းပါအောင်မယ်ကျွန်တော်မင်းသားရုပ်ရှင်တင်းဆောင်ဆောက်လုပ်တဲ့အချိန်မှာကျွန်တော်တနည်းနေရောအိမ်အောင်ကြပါပြီအဲ့ဒီအချိန်ကနေစပြီးအခုအချိန်ဒီကျွန်တော်ပြည်နာမှာမတောင်းတမကြောက်ကြဖြစ်အောင်ကျွန်တော်ရဲ့အမှုပညာကိုကျွန်တော်စိတ်အေးလက်အေးကောင်းရှင်းရှင်းလေးနဲ့အမှုပညာအားလုံးဆိုင်နေအောင်ပတ်ဖို့ပြေကျွန်တော်စနီးကိုရေးစုမြိုင်ကြည့်ပါလေပြီးတော့ကျွန်တော်နေ့စဉ်အဖွဲ့သားတွေအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ပြီးပြီအဖွဲ့သားတွေအားလုံးကျေးဇူးတင်ကျွန်တော်ဘွားရဲ့အမှုပညာလှူရှာမှုတိုင်းဟာကျွန်တော်တို့အမြဲတမ်းအမှတ်တရတွေပါပဲအမြဲတမ်းလည်းကျွန်တော်အမှုပညာလှူရှာမှုတိုင်းကိုထွတ်တောက်ကျွန်တော်ကြိုးစားပါတယ်ကြိုးစားရဲ့နေရာမှာလည်းဒီကောင်မောင်မလေးရောင်းရင်းနေပတ်ဖို့အာမကောင်းရင်ဆိုတော့ဘာမှဖြစ်မလာနိုင်ပါဘူး။နေ့စီအဖွဲ့ရဲ့ဂုဏ်ရှင်ကလည်းအရင်ကကျွန်တော်ကိုထောက်တောက်စေပါတယ်ခင်ဗျာ။ဦးမျိုးနဲ့နေ့စီအဖွဲ့ကအားလုံးကျေးဇူးအများကြီးပါတယ်။အဲတော့ကျွန်တော်ဒီစုစည်းပေးတဲ့နိုင်ငံတော်ချင်းကြီးတွေရောရုပ်ရှင်စီရောလူစီစုမတွေရောအကဲဖြတ်ပေးကြတဲ့အကဲဖြတ်အဖွဲ့ဝင်လူကြီးတွေမတွေရောကျွန်တော်တနင်္ဂနွေလုံးဝနေကျွန်တော်ဒီစုမရသေးဘူးအားပေးပြီးတော့စုတောင်းပေးတယ်တိတ်သက်တယ်ကျွန်တော်အားကြီးချစ်စင်ပါတယ်ဒီနေ့ကကျွန်တော်ရဲ့အမှုပညာဖန်တီးမှုနဲ့ဖန်တီးမှုအမှုပညာနဲ့ပြည့်တဲ့ခံစားမှုအမှုပညာထပ်တူကြနေလို့ကျွန်တော်ထင်ပါတယ်ယူဆပါတယ်ပီတိဖြစ်ပါတယ်ကျွန်တော်တော့ဘုရားမှာအဲ့လောက်မရှိတောင်းမိပါဘူးကျွန်တော်ဒီစုကြီးပိုင်ဆိုင်ရပါလို့ဤလို့ကျွန်တော်ပြည့်တယ်ကျွန်တော်ရဲ့ဘုရားစုတောင်းနေပါတယ်အဲ့တော့တနင်္ဂနွေလုံးဝပြည့်တဲ့ဒီကိုကျွန်တော်ရင့်ချစ်ပါတယ်ဗျာယေရှုရဲ့အားကြီးချင်ပါတယ်နောက်ဆုံးပြောချင်တာကတော့ဒီ academy ကျွန်တော်ကြိုကြိုကိုရတာမဟုတ်ပါဘူးခင်ဗျကျွန်တော်ခန္ဓာကိုယ်ရဲ့ခိတ္တအငားဝင်သွားတဲ့ဖိုးအောင်ဆိုရင်လူကြီးရပါတော့ဆရာတော်ပြရဲ့ဇလန်နဲ့အတိုင်းဖိုးအောင်ဆိုရင်လူအပြင်မှာရှိလို့ရှိရင်ဒီ academy ဆွေးနွေးစုနဲ့သူ့ကိုလည်းခေါ်ပြချင်ပါခင်ဗျအဲ့တော့ကျွန်တော်ငငယ်ကအိမ်မှာကျွန်တော်ဖာကြီးဦးညဝင်ကသူတို့ကတခုရတိုင်းကျွန်တော်ခွားစီလာတယ်ဗျသူတို့မိသားစုပြောင်းနေအောင်ကျွန်တော်စိတ်ထဲမှာသူတို့စဉ်းစားတော့ဗောနော်ကလေးဆိုတော့ဘာဖြစ်လို့ဒီအယုတ်လေးရတာဘာလို့ဒီဟုတ်ပါတော့နေပြောင်းနေကြတယ်လဲဗောကျွန်တော်ဒီအယုတ်ကမကူလန်းအယုတ်လောက်ကြည့်တာဟုတ်အဲ့တော့ဒီယုတ်တခုရဲ့တန်ဘူးနဲ့အခုဘာဖြစ်နေဦးလားကျွန်တော်အခုသိလိုက်ရပါပြီအဲ့တော့ကျွန်တော်ပြန်ကြည့်တော့ဗိမဲ့ကျွန်တော်ပါဤဦးညဝင်းကိုလည်းဒီရုပ်နဲ့ကာရောပြပါရယ်အားလုံးကျမ်းမှာဆန္ဒကြပါစေခင်ဗျာကျွန်တော်ဆက်ပြီးတော့ပြီးတဲ့အမှုပြုအားပေးဖို့လည်းထိုက်ကြအောင်ကျေးဇူးတော်ပါပါခင်ဗျာကျောင်းချင်းတိုင်းရုပ်ရှင်လူပညာရှင်အသက်ပညာရှင်များနဲ့ဧည့်သည်တော်များခင်ဗျာ2018ခုနှစ်အတွက်မြမရုပ်ရှင်ကျူးကျော်စုစီစဉ်ကဲပြတ်ဖွဲ့ကစီစဉ်ရွေးချယ်ခဲ့သောရုပ်ရှင်လူပညာရှင်အစုဖြစ်တဲ့အကောင်းဆုံးအမျိုးသမီးရုပ်ရှင်ဇာတ်ကိုစုကိုကြေညာပါမယ်
Thank you.
是些高温电的人员是可以的所有的他们爱你不的时候啊上帝也是人员能力受不过啊都不会如此啊就令你求你肯定要的你不忘了考我拉奶啊到空说阿西的那里终点的那里也神那里啊苦逼今天都没关闭一边走线就算是过来看要一杯完了没有靠近那边的电力给走板的出去也被男人搬走了吧给钱那他要是谁姑娘的那刚才我留的比有钱才不出现啊这样一出去也别忘了那给你看手法呀出面接触的心脏后边把一些 OK 吧那刚才我留的比有钱才不出去也经开了那给你一面对吧也对比的接触的才把你来加入吧就把你ที่นี่ไม่เอาใจชิ้นนี้ไปเลยไม่งั้นเราได้ไม่งั้นพวกกูเนี่ยยังจะเลยยังจะสั่งสมจริงๆเอาแท้คงได้ยินชื่อดูชิ้นนี้เนี่ยอาลุงที่เรามาชื่อนี้ต้องเสียวชิ้นเนี่ยอาจจะเป็นยาที่เป็นยามาตะบ้าวอะไรเนี่ยยาสอดชิ้นมาต้องพวกกูชิ้นเนี่ยอาลุงเนี่ยเอ็งยังต้องใช้ได้ยังตลอดตลอดแค่เสียวชิ้นตะบ้าวชิ้นต้องแต่ยังสั่งชิ้นเนี่ยอาลุงเนี่ยเสียวเท่มาไม่ยอมเสียคู่อะไรชิ้น三年前嘛是，三年前啊，你在阿爸的家有婚姻，
ရွှေမြူနေကြတယ်။ရွှေမြူနေမကစင်းပြီးတော့ဆရာမြတ်ခိုင်မြေတစ်ပြည့်ကြတယ်။ဦးမျိုးကျန်တာအိုင်ဒီယာမကစင်းစားတယ်ပေါ့နော်မကစင်းနေတာမကစင်းနဲ့အဒီတာတွေအများကြီးအတယ်ဖူကအနိမ့်နေလို့ပေါ့နော်အပါဝင်ပြီးပဲမကစင်းကဘမိုးလို့အလုံးမြတ်သူမော်ရယ်တယောက်ကနေပြီးတော့တရုတ်ဆောင်တယောက်ဖြစ်လာအောင်အမြဲတမ်းထောက်ရှုဝေဖန်ပြီးဆုံးမပေးတဲ့လေးစားရပါတယ်စာနေစီကဆရာဆရာမကြီးတွေပြီးတော့အခုလက်ရှိဆိုလဲကိုလင်းအာဦးလင်းရယ်ဘောအမြဲပါလေးနဲ့ကြောင်နေရပါပြီးတော့ဦးမော်နီမော်နီနည်းနည်းခင်းကြနေရဦးဒီမောင်ဆွေအမြဲတမ်းတွေ့လိုက်တုန်ပြဆုံးမပေးတဲ့စာနေစီဆရာကြီးတွေပါအားလုံးကျေးဇူးတင်ပါတယ်ရှင်အဲ့ဒါလေးဒီဦးမြတ်သူဘောနော်ငငယ်လေးကဒီချိန်ထိအမေလိုစောင့်ရှောက်ပေးတဲ့မင်းကခင်ဆန်းဝေးဘယ်တော့မှပတ်စံမယူကာယလို့စကားလိုက်ကိုင်းချင်းနေတယ်ဆိုရင်တမီးရဲမယူပါဘူးညီအဝိစားတွေဝင်လိုက်ပါဆိုပြီးအမြဲတမ်းအလကားပြင်ပေးတဲ့အမေခင်ဆန်းဝေးကိုလည်းကျေးဇူးတင်ပါတယ်ဒီနေ့ဒီချိန်ကြီးညတော်ညီမတယောက်လို့ဆောင်းရှောက်ပေးတဲ့မင်းကညီမမမများတို့တောက်လည်းကျေးဇူးရမ်းတင်ပါတယ်ဖီရောမြတ်သူဒီနေ့ဘောနော့အကယ်ဒမီတက်တာအမြဲဆင်းရဲပေးတဲ့အလီပတ်ကိုလည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အခုအဓိကကျေးဇူးတင်ရမယ့်လူတွေကတော့အမြတ်သူပေါ့နော်ဒီစုလေးရရှိသွားအကဲဖြတ်ပေးတဲ့ဒီမှာနိုင်ငံရုပ်ရှင်အစီအုံအကဲဖြတ်ကော်မတီကကုန်သီးရှိလူကြီးမင်းများအားလုံးကိုအမြတ်သူအရန်ကိုကျေးဇူးတင်ပါလေလက်ခါရဝါလေးပြုပါလေရှင်ခါရဝါကျေးဇူးတင်ပါလေအခုနောက်ကျေးဇူးတင်ရမယ့်လူကတော့ဒီကားကိုဆရာကြီးဦးရောင်ပါအမြတ်သူဒီကားလေးကရင်းမာဖြစ်ရွေးချယ်ပေးခဲ့တဲ့ဆရာကြီးရင်းမာဖြစ်အောင်အကောင်းဆုံးတင်ကြားပေးခဲ့တယ်အကောင်းဆုံးဆုံးမပေးခဲ့တယ်စကားပြောမြန်တဲ့အမြတ်သူဖလိုးတွေတင်ချာတလုံးကြီးဖြစ်အောင်စကားလုံးရဲ့အားတွေနဲ့ပံ့ပိုးပေးခဲ့တဲ့ဆရာကြီးဦးရောင်လည်းရဟန်းကိုကျေးဇူးတင်ပါတယ်ဒီစကားကိုထုတ်လုပ်ပေးတဲ့အကုံမြတ်အမပြီးတော့ခါကျဒီကားမှာကိုပေါ့ကိုဖိုးချစ်ဒီကားရဲ့ထုတ်လုပ်ပြီးပေါ့နော်ရုပ်ရှင်မင်းသားကိုဖိုးချစ်ကိုလည်းကျေးဇူးတင်ပါတယ်ဒါပြင်ဒီကားမှာပါဝင်တဲ့အမျက်တွေနဲ့ဒီပါဝင်တဲ့ဒီခိုင်အမေချိုးဦးရအောင်လူမင်းအစောအမောင်လေးအလင်းရောက်ပြီးတော့ခါကြတော့တီစာကြီးနဲ့ဖီမိုးကြီးဒီနေ့ကတော့ဒီအခရာပါပဲအမျက်တွေအိုက်တင်တွေကိုဖိုးကောင်းမွန်အောင်ဖေးရနေပြီးတော့အိုက်တင်တွေတကယ်တဘာဝချစ်ကြရင်တဘာဝရောက်မြစ်သူကစီးမြောသွားတာပါရှင်ဆိုတော့ပါဝင်တဲ့အတားလေးအားလုံးအရင်ကျေးဇူးတင်ပါတယ်ဒါကြီးဆက်ဖွဲ့သားတွေပေါ့အမြင့်တို့အိုက်တင်တွေဘလောက်ပဲကောင်းကောင်းမိုက်တင်မီကောင်းကောင်းမထိုးနိုင်ဖုန်းကပြတ်သားအောင်မလုပ်ပေးနိုင်ဘူးဆိုရင်အမြင့်တို့ရဲ့အိုက်တင်များလည်းကားပါပဲဒါကြောင့်မို့အမြင့်တို့အမြဲချစ်ခင်တဲ့ဆက်ဖွဲ့ရနောက်နေဦးတော့အပြင်မှာเกาะเลยเกาะเกาะเลยเกาะเลยสกาเลย
ချာမပြေမဲ့ပြောပါနိုင်တယ်ဒီကတူဒီစလိုက်ပြောပါလေရလဝမ်းလာပါလေသူနဲ့ကျွန်တော်တို့ဒါသူမော်ဒယ်ဆလုပ်ပြီးတော့ကျွန်တော်တို့တွေစုံပြကြတယ်တကယ်ချင်းတွေလည်းဟုတ်ပါတယ်အခုသူငယ်ပြီးရတဲ့အချိန်မှာအခုလိုပြောကြော်တာပြရတဲ့တော့လည်းအတိုင်းမရှိတဲ့ဝမ်းမြောက်မှုပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့2018ခုနှစ်အတွက်မြမရုပ်ရှင်ကြီးတို့စုချင်းနဲ့အခမ်းအနားကြီးခုလုံးကိုရာဝယ်ယူဆောင်ရွက်ပေးတယ်ကျွန်တော်တို့အပြုပညာဒီနေ့ဒုက္ခရတ္တကဏ္ဍအစုံတွေကိုတင်ဆက်ပေးနေတယ် Channel 9 Facebook ပဲရုပ်သံလိုက်နေမြမစကားတဲ့စကားပေါင်း1500ကျော်ကိုတတိယထဲမှာချိန်နိုင်တဲ့မဟာမိုဘိုင်း application လို့ခေါ်တာခန္ဓာမူများနဲ့ဒီမောင်ဝေများအတွက်ဝိစုံရာဘူဒီပတ်ဖို့ပြီးတယ်နန္ဒမေတာပို့တဲ့လိုက်ကို၎င်းဝိစုံရာကိုအသေးသက်လာပါစွာဒီဇိုင်းထုတ်ချုပ်လုပ်ပေးတယ်ဒီဇိုင်နာစောစောအမရဘူရာကို၎င်းလောကရဏများကိုတည်တယ်လာပါစွာဆင်းရဲပြီးတဲ့ရွှေမန်းတော်ဆင်းရွှေရဏဆိုင်ကို၎င်းစပေမိကအလှပြင်ဆင်မှုတို့ရောဘဲလောမိကပ်နဲ့မိကပ်ပညာရှင်ရေရဲကပြင်ဆင်ပေးထားပြီးဂုံပြုညတာစာပွဲကိုကိုကြီးပံမှုပေးထားတယ်ဘဝရဲ့အောင်မြင်မှုများအကျွမ်းဘာဝါများပေးဆွနိုင်တယ်ဘဲလောမန်းကဲ့ပြီးတဘာဝါကို၎င်းဒေသလာပါတဲ့ဒီပါဖက်များကိုပံမှုကူညီပေးတဲ့စပိုင်ဒါလန်ဒီရှိရှုစကို၎င်းဗန်ဒီစပွန်ဆာဖြစ်ပံ့ပိုးပေးပါတော့ The World Entertainment Park ကို၎င်းဖိတ်စာများပြီးတကွာကျွန်တော်တို့ပုံလေးချင်းပိစာဝါပါကိုဆောင်ရွက်ပေးတယ် The Comprehending and Application Guide ကို၎င်းအဲ့ဒီရောများအစာပြေသုံးဆောင်နိုင်ဖို့အတွက်စာမေးရများကိုစီစဉ်ပံ့ပိုးပေးတဲ့ Mary Brown ကို၎င်းကျွန်တော်တို့အတန်ပိုင်းဆိုင်ရာဥပပေါင်းဝင်ပေးထားတဲ့ DN4 ကို၎င်းပြီးတော့ကျွန်တော်တို့ဒီကနအစီအစဉ်ဒီခုလုံးရဲ့တေဂီတာများကိုကြည့်ပြပေးပြီးကျွန်တော်တို့အကပိုင်းဆိုင်ရာကိုကောင်းဆုံးတင်ဆက်ပေးသွားတယ်ဂီတာဘူဂျီယာဘူဦးစီးရဲ့ဂီတာကြပြာအော်ကက်စထရာ and performing အဖွဲ့ကအဖွဲ့သားများအားလုံးကို၎င်းဂျေဆူအထူးမဲ့တင်ရှိပါကြောင်းဖော်ပြအပ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်2018ခုနှစ်အတွက်မရုပ်ရှင်ကြီးစုစုပေးဝေးရေကိုအနေနဲ့ရဲရဲကပြည်သူတွေထံတိုင်းရိုက်ချောင်းနေတာရောဆောင်ရွက်ပေးခဲ့တယ် Post Broadcaster ဖြစ်တဲ့ Channel 9နဲ့အခြားသောရုပ်သံတိုင်းအားလုံးကိုလည်းတင်ရှိကြဖြစ်ဆက်ပြောကြလိုပါရရှင်ကြားလာထားတဲ့ရုပ်ရှင်ဥပညာရှင်အသက်ပညာရှင်များနဲ့ဧည့်သည်တော်ပေါင်းလို့ရှင်ဆက်လက်ပြီးတော့ဖြုံပြေးအစီအစဉ်နဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်သီးသန့်ရှင်မိမိဝန်ကြီးအားစဉ်းစားတူလေးစားပါနဲ့ပြေမနာပြုကြပါရရှင်ပန်းချစ်သူတွေတစ်ချက်နဲ့ဖြုံပြေးတင်ဆက်ပေးသွားမှာရှင်အားလုံးပဲတောတာဆင်ကြည့်ရှိကြစားပေးကြပါရှင်ဒါဆိုကောင်းနေတယ်ညချမ်းပါရှင်မြန်မာလေးအမြတ်သူတွေတိုင်းကိုယ်ပြီးပါတယ်မမိစွာရုံနဲ့တင်ပြီးဆောက်နေရအဲကျေးဇူးပြုစကားအားရအားပြောနေရအများကြီးမှတ်တာပါတယ်မမိတော့တရားကိုမိုးလင်းမှမဆိုရဘူးစီစီတင်ရတယ်ဒီမှာလေးဆောက်ပါမယ်
ူတင်ရှိပါရှင်ဆလာဘီဒေသရှင်ဆောလာချော်ဝါရဲ့ပြည်ပြည်စံမှုဖြစ်ပါတယ်အားလုံးရဲ့နာတော်တာဆင်ခံစားမိကြပါရှင်အဲ့ဒီမှာပါနော်။ပန်းလူတွေဝင်ဆိုတဲ့ကြိုးတွေပြီးဆုံးကြလို့ရပါတယ ဆောလာကျော်ကသူရဲ့ကျေးဇူးတင်ရှိပါတယ်ခင်ဗျာ
သိရှိခဲ့တော်များမြာကျွန်တော်ဒီနေ့မှာရုပ်ရှင်ကားပေါင်းများများစွာကိုရေကူလာပါတယ်ဖြည့်ရှိလာပါတယ်အဲ့ဒါများအားလုံးနဲ့ပြည်ပသားပါအဲ့တော့လူပညာကိုချစ်မြတ်လို့သောပေးသက်များအတွက်လူပညာရှင်များကလည်းအစွမ်းကိုကြိုးစားခဲ့ပါတယ်အဲ့လိုကြိုးစားတဲ့အချိန်မှာနောက်ထပ်လူညံ့တဲ့အားတွေနဲ့ပြည့်ဝတဲ့ရည်ရှိနေပြည့်နေတဲ့ကျွန်တော်ဒီမှာဒီကအမှုပညာရှင်မျိုးသမီးများရဲ့ခန်းကန်တော်ကလည်းအေးစားစရာပေါင်းပါပါခင်ဗျာမမရရှိမြမအမျိုးသမီးတွေဟာနေပေဒီဒီမှာဆွေးရည်ကိုစင်းရဲ့ရည်တည်နေကြတာဖြစ်ပါတယ်ထို့ပေါ်ပြပြဖို့ဖြစ်နေတဲ့အရာတွေမမီနိုင်တဲ့အဆန်းအားတွေလူသားအရင်းမြစ်တွေနဲ့ရိုးရာရည်ကြီးမှုတွေကိုထုတ်ဆက်နေတာကျမတို့အမျိုးသမီးတွေမှာတွေ့မြင်ရတာပဲဖြစ်ပါလိမ့်ရှင်အဲ့တော့နောက်ထပ်ကျွန်တော်ဒီနေ့ပြီးတော့ပုံပြချင်တဲ့အရာလေးတစ်ခုပါဒီနေ့ကြောက်ရွံ့ချစ်ပြီးရဲ့ဥပညာရှင်များအားလုံးရဲ့ပေးဆံမှုနဲ့ကျုံးစောင်းမှုတွေအတွက်ဒီနေ့စီမံချက်ကနေပြီးတော့လုပ်ဆောင်ကြရလို့ရှိပါတယ်မိမိကိုယ်မိမိကွန်ပျူတာအကောင့်တန်ရေးချောင်းရစေခင်ဗျာဒီမလေးစီစဉ်ရအထောက်18ခုနဲ့အတွက်မြမရုပ်ရှင်ချူချူစုစီစဉ်ကဲတဲ့ဘွဲကစီစဉ်ရေးချခဲ့သောအဓိကရုပ်ရှင်ဉာဏ်ပညာစုစုဖြစ်တဲ့အကောင်းဆုံးယုံသမီးရုပ်ရှင်သက်ဆောင်သူကိုခင်ဗျာတော်ပါခင်ဗျာလုံဆောင်သွားနိုင်ပေပါလေ
ီစားတယောက်ဖြစ်ခဲ့ရတော့လေဇာတိလိုမိမကောင်းလေသူ့ဘဝမျိုးမရောက်ရှိသေးလို့တဲ့အတွက်ဒါဆင်းရင်မှန်ကွဲသွားတယ်ကိုကြည့်ပါမှန်ဟာကွဲသွားပြီဆိုတာနဲ့အရင်လိုအကောင်းတတ်တဲ့ဖြစ်ဖို့ဘလုံးမှမဖြစ်နိုင်လို့တဲ့အကြောင်းဇာတိဘဝအခက်ခဲတွေ့လို့စလုံးပြီဆိုတာနဲ့နောက်ခက်ခဲတွေ့တိုင်းလုံပြီးတော့မှာပဲအိမ်ကစားပြီးဒုက္ခမျိုးတရောက်လာတော့မှာပဲလို့ခံစားချက်ဖြင့်ယူကျုံမြတ်ဖြစ်ကပြောနိုင်ခြင်းကြောင့်သာဓုဟာအတိတ်ရရကပြန်အလာထာယာမလမ်းမြင်လိုက်တဲ့ခွင့်ခွင့်ရဲ့ဝန်တာပီတိရည်ရည်ရှားမှပြုံးမှုလေးမှလုံစွာမှပြုတ်ပါလာပါလေဘဝရေးချီနေခြင်းမတူညီကြတော့လေလူချင်းအကျူတူခွဲခြားဆက်ဆံခြင်းခံရတဲ့အတွက်စိတ်ကြီးကနာကြီးစွာနဲ့တင်စားမှုကြောင့်ပြန်လန်းပြုံးမှုစုပေါင်းတဲ့ဉာဏ်များဟာခွင့်ခွင့်အတွက်အကောင်းဆုံးအမျိုးသမီးဆက်ဆောင်စုကိုထိုက်တန်စွာရရှိဖို့ဖန်တီးလာခဲ့ပါလေဖူခွေဟာ2012ခုနှစ်မှာလက်ပန်းစကားဖြင့်ပထမကြိမ်2015ခုနှစ်မှာကျမကနင်းစီပါမောင်စကားဖြင့်ဒုတိယကြိမ်ယခု2018ခုနှစ်မှာရရှိတဲ့အကယ်ဒမီဟာဆိုရင်ဖြင့်ဖူခွေအတွက်တတိယကြိမ်များရရှိခဲ့ခြင်းပဲဖြစ်ပါတယ်အပိတ်သက်ပါလို့ရှိရင်အခုဖူခွေရဲ့အကောင်းဆုံးတရုတ်ဆောင်မှုချုပ်ကိုပြသသွားမှာဖြစ်လို့ကြည့်ရှုခံစားအကဲဖက်ကြပါစို့လားရှင်你们这些，你们不要对吗？哎呀，我刚才不弄，你们那点都弄不下来。你可咋的？你可好厉害嘞！那人说啥鬼道理呢？他卡鬼一段嘞，老天是真的，他鬼我先来吧。我可啥都来不及了，那肯定重来，他把土地都秒占了，我老怕这事。你听说你们他们都在公平吗？ဒီမြေမြေမာရဲ့ဒေသတော်ဖြစ်ပါကြပါဘုရား
ခုလုံး2018ခုနှစ်အတွက်အကောင်းဆုံးအမျိုးသမီးရုပ်ရှင်ဆက်ဆောင်ဆုရှင်ကျေညာရုပ်စီချင်မြေပေးပါတော့အကယ်ဒမီဒီစီချုပ်များကျေးဇူးအထူးတင်ရှိပါတယ်ရှင်ဒီစတဲ့မဝင်အကောင်းဆုံးအမျိုးသမီးရုပ်ရှင်ဆက်ဆောင်ဆုချင်းမြေချင်းခံရတဲ့အကယ်ဒမီ38ခုပြီမှာကျေးဇူးတင်စကားပြောကြားပေးပါရင်ပန်းချပါပါတယ်ရှင်ကျောင်းလာတဲ့နိုင်ငံတော်ကြီးကဲများနဲ့အမှုပညာမာလမများရွှေပွဲလာအပရိသတ်များနဲ့တီဗီဖန်သားပြည်ပေါ်မှာကြီးစုအားဖြင့်ရဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်ပထမဆုံးအနေနဲ့ဒီရွှေကြားစကားမှာရွှေကြားနေရာလေးတရုပ်ဆောင်လေးပြီးခဲ့တဲ့ဖွေးလေးစားချစ်ခင်ရတဲ့ရွှေကြားရဲ့ပဲ့ကန်ရှင်ရွှေရာကိုဝမ်းတော်ကျေးဇူးအများကြီးတင်ပါရှင်ပြီးတော့ရှုကြလုံးမင်းကြီးတွေအတွက်အမောင်လောကရှုံတော်ကနေကျုံထွက်ဘောသားရေကြာပန်းလေးခွင့်သူမျိုးကျွမ်းမြောက်နိုင်ဖို့အတွက်အင်အားတွေဖြစ်စေခြင်းနဲ့ရည်ရွယ်ချက်နဲ့အရှိတကားဝန်ဝတ္ထုမှာရှုကြကာရက်တာကိုဖန်တီးရေးသားခဲ့ဆီယမပုံညာခင်ကိုလည်းကျေးဇူးများတင်ပါရှင်ဆီယမရဲ့ဝတ္ထုကိုရှုကြရုပ်ရှင်ဇာတ်ကားအဖြစ်စေတနာအမှန်နဲ့တတိရှိရှိရရခဲ့တဲ့ဝေတော်ထုတ်လို့ရရအမမလေးစနာမြင်လေကျေးဇူးအများကြီးတင်ပါတယ်ရှင်ဖွေးဒီရှုကြဆေးရုပ်ကိုဆေးရုပ်အတွက်ပေါ့နော်သိရှင်တဲ့ဘုဒ္ဓသာလေးကိုအများကြီးဝေမျှပေးခဲ့တဲ့ Top Center မြန်မာအကူအမတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဖွေးချတဲ့လူညာလူတွေကိုလောက်ခံကြဘူးအတွက်လောကတွေကိုခေါ်လာပြီးတဲ့ဖွေးရဲ့ကျေးဇူးရှင်အဖေနဲ့အမေနဲ့ကိုကျေးဇူးအများကြီးတင်ပါတယ်ဖွေးရဲ့သင်ဆရာမြင်ဆရာတွေဖြစ်တဲ့လက်ဦးဆရာတွေဖြစ်တဲ့အကယ်ဒမီများရှင်အမေမွေဒရိုက်တာဦးမြင့်နဲ့ညီတွဲဖြစ်ဒရိုက်တာကိုစိုးစောအဲ့လျော်တို့တော့လည်းဒီနေ့ကနေကတော့ပြပြသရှင်အလုပ်တွေကြိုးစားသမျှပေါ့အပြင်မှာပြိတ္တာရှိဘူးဆိုရင်ဘာမှအရာထားမှာမဟုတ်ပါဘူးအဲ့ကျွန်ဝေဘလောက်ထဲပြန်မှန်းပြန်မှန်းနေတဲ့တိုင်းအတွက်အင်အားသစ်တွေပေးတယ်အဲ့အလုပ်တွေအချက်တွေနဲ့ချက်ပေးတယ်ဖွေးပြိတ္တာတွေဥစီစီဒါလည်းချင်းအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ရှင်တို့လည်းကယ်နမီစုတွေကယ်နမီလေးမယ်လို့ဖွင့်ချင်ပါတယ်ဒီကယ်နမီစုလေးရောဖွေးရဲ့တတရားမြောင်ချင်းချင်းခင်ရတဲ့အကယ်ဒမီစုလေးပါအကယ်ဒမီကစုတစုရတဲ့ကိုကိုဒီတော့နဲ့မရသေးဘူးဒီထက်အများကြီးတော်စူးစမ်းရအောင်ဆိုပြီးတော့ဆုံးမဖြစ်ပါတယ်အခုဒီမှာထိုင်နေတဲ့အမှုညာချင်းမြန်တို့ရဲ့ကိုကြီးအမလေးမောင်လေးညီမလေးအကုန်လုံးတယောက်ချင်းကိုလည်းလေးစားပါတယ်နောင်နာခဲ့မှလည်းဒီထက်ပိုပြီးထူးချွန်တဲ့အမှုညာရှင်အတတ်ပညာရှင်မျိုးသားတွေအများကြီးပေါ်ထွက်လာပါစေလို့ဆုတောင်းရင်းဖိကျောင်းချုပ်ရတယ်ရှင်။ခင်ဗျားကျောင်းမှာဒီတော့ဖတ်ကြည့်လို့ရမယ်။ဒီနောက်ဆုံးကျောင်း။ကျေးဇူးတင်ရင်းနှီးစကားများဝေပြောကြားပေးပါရစေ။ဟုတ်ပြီလေတို့တို့ကျောင်းဆုံးတို့ပြည်ရဲ့ဆက်ဆံဆောင်ဆုရှင်။ Get me ဖွေးဖွေးရအထူးဝင်ကျေးဇူးတင်ရှိပါရစေ။
ဒီနေ့ကိုဝင်တဲ့ဝေဖွားကနေအောက်ခက်နေလို့ညာများနေတဲ့ကျုပ်ဆန်ဆောင်ဆရာဝန်စီအေးမောင်းသာပြန်ရမှာတော့ဆရာဝန်ရဲ့ဇနီးအားလည်းဝေဖွားကနေဖြစ်နေလို့စာနာစိတ်နဲ့နည်းနည်းလေးနဲ့တနာပြဖို့ဆရာဝန်ကညှင်းဆန်တဲ့ခါမှာတော့ကြားစိတ်ဝင်တာလမ်းပြလာဖို့နေကိုတခန်းနေကြတဲ့အတနာပြနေတဲ့ထောင်ဒေါသခွဲ့လမ်းပြတဲ့ဥစ္စာကြောင့်ဒါမှမဖြစ်ပြီးအောင်ကိုယ်စိတ်ကိုထင်းနေရတ